ยัตถะอเจนวงกะตังยัง၌กามะตังอโลคะติงปิโดมุเจวะตันเตยังงูโกอัตโตติสิอิหุยะตะเถนสะกะจาติยะอิตังวะนะตังยะหะริยังสุปิสังโตเตโตปาวิติวะเลมีโลละแท้กะဥစ္စေသီယံပေါက်နေတဲ့ဝါဒဝိကြီးကတစ်ဖက်မိမွေတဲ့ယမကတစ်ဖက်အဲကမန္တလုံးကြီးဆိုတဲ့ရေတရားသူ့ပုံကလည်းပဲယသိပုံပန်းဖန်းထားတော့လည်းပဲယသိအဆုံးအဆောင်အနေနဲ့ရေကရားလည်းပါရတဲ့မိမွေယမလည်းပါရအဲ့ဒီလိုဂိုင်းပြီးတော့တိုးကြီးတဲ့ကိုသူဝင်သွားပြီကျေးဇူးတဲ့ဝန်သာတော့တရွတ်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 သွားတဲ့အခါမှာချမ်းသာဒုက္ခနဲ့တွေ့ရသလားဆိုတော့ဘောတ္တသာကံတော်ကတံပဝိသံယဟဝနံကောကာလံတရိဝါရယံဝိကံဒီသောဝိပ္ပနထေဒူရိပန္ထာအတကမိဝိသတံသာတဲ့တဲ့တဲ့ဝင်ကြီးတယ်ဆိုရင်လည်းသူဘာသာတွေ့ကြတယ်တံပဝိသံကြံဟာဝနံကောကနံပရိဝါရယံဒုက္ခရိယံတို့ရဥစ္စာတို့ကြဟာရိယံကြီးစွာသောအတွင်တို့ပဝိသံဝင်ကြီးတဲ့တံကြမနံသို့သုဇကပုံနာကိုကောကစေတမုဆူဤခိုးတို့သည်ပရိဝါရယံဝင်ဝင်ကြကုန်၏ကိုကြည့်တော့ရောက်တဲ့ဆိုရင်လည်းစေတမုတ်ဆိုးရဲ့ဆိုးတွေကဇူးစကကုံနာကိုဝန်းကြည့်တော့လိုက်ကြပြီအဲ့ဒီလိုပဲလိုက်တဲ့အခါကျတော့ဝိကံဒီသောဝိပ္ပန္နထဒူရီပန္ဓာအတတမိသောဖြူဇူးစကကုံနာဒီဝိပ္ပန္နထရောရင်းလမ်းပြတ်ပြီဖြစ်၍ပန္ဓာဝင်ကတံကိုသွားတဲ့လမ်းမှာလူတွေဝင်ချသောအရ၌အပက္ကမီဖဲသွားမိလေကြီးဝိကံဒီထိုးဤစကားမူတွင်တောက်တီစကားပြောကြခဲ့လေပြီစေတ္တမုတ်ဆိုးရဲ့ဆိုးတွေကဝိုင်းလိုက်တော့လူစကားပုံနာသည်မူလသွားတဲ့လမ်းပြတ်ပြီးတော့ရမ်းမှုရောက်ရသွား၍တစ်ပင်တစ်ပင်တော့တက်ပြီးတော့ကြီးကျယ်စွာသောအတန်ဖြင့်ငွေတွင်းမီတန်းတယ်တတောတရားမနောကံတရားဘောကလုံသောအသိညတောဝန်တသောရောဟိနတ်ေဤနာကာထာအဘာတထာအဘိသံဗုဒ္ဓလေးကာထာဖြစ်ပြရဘိက္ခူယံတို့များအိုချစ်သားတို့တတောတတမင်္ဂလီထိုအခါ၌ယာမနောသုဒ္ဓတာပုဏ္ဏတိကံတရားဥတ္တိယသွားလာ၍ဘောဓလုံးသောစီဝဥစ္စာ၌တမဲ့သောအတ္တညတောကိုယ်လုံးနှလုံးမဆောင်ကုန်သောသေခိုးဒီသကပုဏ္ဏတိကန္တဝါသွားလိုက်၍ဝေကတ္တဟောရောဟိဝေကတံသို့သဝညာဖြစ်သောလံခရီးသည်နတ်ခြေကြောက်ချင်းမလကြောက်တုံရသည်ရှိသောဣမာကာတာဣဘာသာတို့ကိုအဘာသထယုထုလိကြီးတော်ပြီမြဲမဲ့တဲ့လက်ကခွေးတွေလိုက်ပြီးဆွဲလို့ဥတေရပြေးသွားတွေ့တဲ့သစ်ပင်တစ်ပင်နဲ့တက်ရောက်ပြီးတော့ဟောဒီဂါထာတစ်ဆက်တစ်ဂါထာဖြစ်ငွေကျွေးငွေတန်းပါတယ်တဲ့သူငွေကျွေးငွေတန်းတဲ့ဂါထာတွေကတော့ပုံကနှုတ်ရွတ်ပြီးတော့ရွတ်တဲ့ဂါထာတွေပဲပုံကနှုတ်ကထုတ်ဆိုပြီးတော့ငွေရဲ့ဂါထာတွေပါပဲဖျားဟောတဲ့အဘိဓမ္မုဒ္ဒမဟုတ်တိကောရာဇဗုဒ္ဓံမိတပံဇယံတမတ္တရာဇိတံဘဝေခေမသာဒာဒရံကောမိဝတံတရံဝိဓုဇုဇကဒုံနာမူကြီးတဲ့ပထမဂါထာဘုံတော်အချင်းတို့ရာဇဗုဒ္ဓံအတ္တမိနခတိယအနေမှဘွားမင်္ဂလာဖြစ်တော်မူပါသည်တော်ဤကတံလူသို့ဥက္ကညတ်တော်မူပါသည်တော်ဇယံတံမစ္စရိယစိတ်ကိုအောင်းမြင်တော်မူသည်တော်
အပ္ပရာဇိတံပြန်သူတို့ဒီမအောင်အတ္တဝိသရောဘယေဘေးရောက်လာသောအခါ၌ခေမတ္တဘေးမဲ့ကိုဒါတာရံပြေတော်မူတတ်သောဝတ္တန္တရံမင်းကြီးဝတ္တန္တရာကိုသောအဘယ်သူသည်မေင့အဝိဓုအာသိခေယသတင်းစကားပြောကြပါလိမ့်မည်ခတိယဇမြတ်သောမူလဖြစ်လျက်လူတို့ဥက္ကနိဒဘလိုခေါ်ဆိုယူရအောင်အမြတ်ဆုံးဖြစ်တော်မူသောဘုရားတေဒေရောက်လို့ရှိရင်ဒီနဲ့သေးတယ်လူလို့ရှိတော်မူတဲ့မင်းကြီးဝိတ္တန်တရားကိုငါဘဒုကများဤနေရာမှာဝိတ္တန်တရားမင်းကြီးရှိပါတယ်လို့လာရောက်ပြောကြပါမလဲသူ့ငိုတာကအတိတ်ပဲရှိတယ်နော်ယောယာသတံပတိဋ္ဌာတိဘူတနံဂရမီရိဝဂရမူတမံမဟာရာဇံကောမေဝတ္တံဂရံဝိဓုဘွန်တော်အချင်းတို့ယောအချင်းဤဝတ္တံဂရာတိဘူတနံတတ္တဝါတို့ဤဂရမူမဟာတထဝီယေကြီးတိပတိဋ္ဌာ600တိယာတိအာတိဤဝဖြစ်တဲ့ကဲ့သို့အောက်ကမဟာတထဝီယေကြီးဟာအလုံးစုံသရဝါဒီရဲ့ထောက်ရာတီယာမိခွေရာဖြစ်တဲ့ကဲ့သို့ယောအတ္တမင်းကြီးဝိသံသရာဒီရာသတ္တံယာသံဃာနံအစုကံပုဂ္ဂိုလ်များထို့သို့ဤပဋိစ္စမြေကြီးတမထောက်တီယာဒီအာတိဖြစ်တော်မူပါသည်ဤဝိသံတရားမင်းကြီးဟာအလုံးစုံသရဝါရဲ့ဟိယာမဟာပထဝီမြေကြီးလိုအလုံးစုံအစုကံပုဂ္ဂိုလ်တို့ရဲ့ရာ600တရားဖြစ်တော်မူပါပြီ။ဒါရဏုတမမဟာရာဇံကောမူဝတ္တန္တရာဝိဓု။ဒါရဏုတမမဟာတထဝီဝေကြီးလေ။နိုင်ရှင်ဘေယဥတ္တမရှိဝိထသော။ဝတ္တန္တရာမဟာရာဇံမင်းကြီးဝတ္တန္တရာကိုကောအဘယ်သူဒီမေင့အာဝိဓုအာသိခေယဤနေရာဤဌာနဝယ်ရှိပါသည်ဟု၍သကားပြေပြပါလိမ့်မည်မဟာပထဝီဤငယ်၌သူဥပမာမူရတဲ့ဝတ္တန်တရားမင်းကြီးမင်းရာကိုဘုရားငါ့ကိုပြောပါမတော်ရောရာသတံတတိအာတိပဝေကုဏဝသာကရောသာကရူပမံမဟာရာဇံကောမူဝတ္တန္တရာဝိဓုသာကရောမဟာသမုဒ္ဒယာတိသဝံတိနံယေကြီးမာတော်မြင့်ငါးရာတို့ဤဂတိလာရောက်ဒီဝရာဒီအာသုဥပဖြစ်တဲ့ကဲ့သို့မဟာသမုဒ္ဒရာဒီကြီးငါတဲ့မြင့်ငယ်ငါရဲ့ငါရာတို့တောက်ဆုံးစုဝေးစက်ရောက်ရာဖြစ်တယ်လို့တဲ့ယောအချင်းကြီးဝတ္တန္တရာဒီယာသတံယာသံဃာနံအစုတံခေါ်ဆိုပုဂ္ဂိုလ်ကိုယ်တို့ဤဂတိလာရောက်သဝရာဒီအာသုဖြစ်တော်မူပါ၏သာဂရုတမမဟာသမုဒ္ဒယာစဉ်နိုင်ရှင်ဘေယဥပမာရှိပေထသောဝတ္တန္တရံမဟာရာဇံမင်းကြီးဝတ္တန္တရာကိုသောအဘယ်သူသည်မေင့အာဝိဓုအာသိခေယတတင်းကရပြောကြပါလိမ့်မည်မဟာသမုဒ္ဒယာဥပမာထားရတဲ့မင်းကြီးဝတ္တန္တရာရှိတဲ့နေရာငါဘယ်သူများလာပြီးပြောပါမတော်ဘူးဟာလေရဟဘုဒ္ဓမမဟာရာဇံကောမေဝတ္တန္တရံဝိဓုယေအင်းယာအင်းနဲ့နှိုင်းရှင်ဘွေရဥပမာရှိတဲ့ဝတ္တန္တရာမျိုးကိုငါများဘုဒ္ဓကလာပြီးတော့မင်းမျိုးဝတ္တန္တရာဤနေရာမှာရှိတယ်ဆိုတာပြောပတ်မတော်သူရဲ့ငိုကြည့်တဲ့ကာထာတဲ့အတ္တခံဝတထေသာတံဒီတစ္ဆာယံမနောရမံတန္တာနံဝိသမိတာရံသီလံဒါနံတေဒရံတထုပမံမဟာရာဇံကောမူရတန္တရံဝိဓုငိုချင်းကြတာသာပေါ့ပထေလံခိအစုံ၌ဇာတံပောက်ရောက်သောဒီတစ္ဆာယံအင်းများသောအယုတ်ရှိသည်သာသောမနောရမံစုံလုံးရှင်ပြုံးလို့ရသောရှိသည်သာသောသံဃာလောင်အပူဖြစ်နှုတ်ဆက်အတ္တသူတို့ဤဝိသမေတာရံအပန်းချေရ
အပူကိုမြုပ်စီသေးသစွာကြတော့သီလံဒါနံခယိပန္တပုတို့ဤပဋိဒဟံဖြည့်ခံလို့ဒီတမတရားမူရာလူဖြစ်တည်ထတော့အသတ်ထံဝါယံဘုဂဟေဘုံဤကဲ့သို့တထုပမံထေယံဘုဂဟေဘုံကံနိုင်ရှင်ဘေရာဥပမာရှိသည်ထတော့ဝိသံတရံမဟာရာဇံမူကြီးဝိသံတရာကိုကိုယ်အဘယ်သူဒီငင်းငါအားဝိဓုအားစိတ်ဖြေရသခင်စကားယောပြပါလိမ့်မည်ဝိသံတရာမူရာတဲ့လမ်းလေးကမှပတ်နေတဲ့ဉာဏ်ဘုဒ္ဓေဘုံကြီးနဲ့ဒူတဲ့ဉာဏ်ဘုဒ္ဓေဘုံကြီးဒီအေးမြတော့အယုတ်ရှိတယ်လို့ဝိသံတရာမူရဲ့အေးမြတော့အယုတ်ရှိတယ်ဉာဏ်ဘုရားကိုလည်းကြည့်လိုက်ရလို့ရှိရင်စိတ်နှလုံးရှင်ပြုတ်နေရတယ်လို့ဉာဏ်ကြီးဝိသံတရားကိုကြည့်လိုက်ရလို့ရှိရင်စိတ်နှလုံးရှင်ပြုတ်နေရရဲ့ဉာဏ်ဘုရားကဟာအပူထုတ်ကျက်လာတဲ့ပုဂ္ဂိုလ်များဉာဏ်ဤဇေတဲ့သို့ဝိသံတရားမိမိလည်းပဲဒါယူဝိယင်းလူပူလာတဲ့ပုဂ္ဂိုလ်တို့အတွက်အပူကမြုပ်ဤဇေတဲ့ပုဂ္ဂိုလ်များကြီးဖြစ်ပါလေတဲ့ဒါကြောင့်ဉာဏ်ဘုဒ္ဓေဘုံနဲ့တူရဲ့ဝိညာဉ်ဝိဝတ္တန်တရားရှိရာအရတ်ကိုငါဘဂဝိတ္တအများပြောကြပါမလို့ဟောဒီလိုဉာဏ်ဘုဒ္ဓေဘုံကြီးဥပမာထားပြီးတော့တခါငိုကြည့်ကြနိစ္စသံဃာပထေသာတံဒီသစ္စာယမနောရမံသံဃာနောဟုသမေတာရံသုဝန္တနံတတိတဟံတထုတမံမဟာရာဇံသမေဝတ္တန္တရံဝိဓုဘောအောချင်းလို့သတိခီလံလေးက၌ဇာတံပယဝိနေသောဒီတ္ထာယံဣညာသောအယုရှိသောမနောရမံစေနှလုံးရှင်ပြုံးမှုလျော်ဇေနံသောကံတံအပူဖြစ်နေသောအတ္တပုဂ္ဂိုလ်၏ဝိသမေတာရံအပူခသိဉ္စီသတ္တာတသောကြိလံဒါနံခယုစေတံဝန္ဒသတုဘုပတုဒဟံဖြစ်ကြုံလို့သည်သမာတိယလူဖြစ်ပါသည်ထသောနိစ္စတံဝါပြည်ယံတွင်ကဲ့သို့တထုတမံသို့ပြည်ယံတွင်တွင်နိုင်ရှင်ဘောရာဥတ္တမရှိသည်ဆတော့ဝိသံတရံမဟာရာဇံမူလဝိသံတရာကိုဟောအဘေသူသည်မေငါအားဝိဓုအာသိတိယသတိသကပြောပြပါလိမ့်မည်တမိအားဖြင့်ပြောတွင်မူလဝိသံတရာသည်ပြည်ယံဘုံနှင့်သူပါရဲ့ဒီဉာဏ်ဘုံကြီးဒီအေးမြတော့အရေးရှိတယ်လို့ဝတ်တန်တရားမူကြီးရဲ့အေးမြတော့အရေးရှိတယ်ဒီဉာဏ်ဘုံကြီးကြည့်လိုက်ရရင်စိတ်နှလုံးရှင်ကျုံမှုရောရတယ်လို့မူကြီးဝတ်တန်တရားကြည့်လိုက်ရရင်စိတ်နှလုံးရှင်ကျုံမှုရောတာတဲ့ဒါကြတဲ့ပူတန်မြတ်ဆက်လာတဲ့ပုဂ္ဂိုလ်ဒီမူကြီးဒီကလေးမူကြီးဝတ်တန်တရားလေးပဲသာဝတ်နေပြီးအပူပေးရလာတဲ့ပုဂ္ဂိုလ်ဒီအတွက်မူကြီးဒီတော်မူပါလေဒါကြောင့်ဒီဉာဏ်ဘုံနဲ့တူတဲ့ဝိဉ္ဇဉ်ဝိသံတရားရှိရာအရကငါတကူးကအများပြောပြကြပါမလဲ။ဒီရဲ့လူချက်ဟာအတိတ်တွေအများကြီးရှိတယ်နော်။အံပန်ရှိရသေသာတံပိတ္တသာယမနောရမံသန္တနံဝိသမေတာရံကြိလံတနံပတိတံကထုပမံမဟာရာဇံသမေဝိသံတရံဝိဓု။တမိကြံပြီးတော့တထေလံလေးက၌သာတံပရောက်သောဒီဒိသယံအင်းများသောအယုရှိသောမနောရမံစိတ်နှလုံးရှင်ပြုံးမှုရရာရှိနိုင်သောသံတန်လံအပူမိတ်သက်သက်တို့၏ဝိသမေတာရံအပူခတ်သွင်းမြေတိတတ်သောကြိလံတန်လံခကြီးပန်းတူတို့၏ဝါပန်းတူတို့ကိုပဋိဒဟံရှိကျိုးရွံ့နေသမာတိယာမူယာကြီးဖြစ်ပါသည်ထသောအံတံဣဝါဇံလေးကပောက်ရောက်တဲ့တရားပင်ဒီကဲ့သို့တထုတမံထိုတရားပင်လည်းနိုင်ခြင်းတို့ရဥပမာရှိသူကြသောဝိသံတရံမဟာရာဇံမူကြီးဝိသံတရာကိုကိုယ်အဘယ်သူဒီငါအဝိဓုအာသိခေယသတိတရာပြောကြလာပါလိမ့်မည်တမူကြရခြင်းနဲ့လမ်းလေးကမှပောက်တဲ့တရားပင်ကြီးရဲ့အလားတူဧရသောအယုတ်ရှိတော်မူတဲ့စိတ်နှလုံးရှင်ကြုံဝိတရားသေးတော်မူတတ်တဲ့သာဝေဝိယအပူပေးမိတ်ဆက်လာတဲ့ပုဂ္ဂိုလ်တွေကိုဤဤသေးတော်မူတတ်တဲ့ခရီးပတ်လာတဲ့ပုဂ္ဂိုလ်တွေအပန်ဖြေအပန်ရှင်းရန်ဖြစ်က
ကျိုလက်လေးသမအဇူကံဒီကိုသာခရီးပန်းတဲ့ပုဂ္ဂိုလ်တို့ရဲ့ထောက်ရာပြညာဖြစ်တော်မူသောသရက်ပင်ရင်းမြန်ရှင်ဝေယဥပမာရှိတော်မူသောမင်းကြီးဝတ္တန်တရားရှိရာအရတ်ကိုငါအာဘဒုကညာလာပြီးပြောကြမှာပါလေ။ဒါလောကိဝပထေသာတံတိတ္တယမနောရမံသံသနာဝုသမေသာရံဒီဝန္တံပတိတဟံသထုသမံမဟာရာသံကေမုဝတ္တံတရံဝိဟု။ဒါလောကိဝဆိုတဲ့တပုတ်ပဲရှိပါလေ။ဥပမာတမှုကျော်ရလို့ရှိရင်တဲ့လံမိကမှာပေါက်နေတဲ့အင်းချင်းပင်ကြီးလို့အလုံးစရာအေးရတဲ့အရေးရှိတော်မူသောစိတ်နှလုံးရှင်ပြုံးမှုတရားသိနိုင်သောအပူခန့်သိမှုစေတတ်သောအပင်အပေါင်းအလုံးကိုပယ်ဖြောက်တတ်သောအင်းရင်းပင်တဲ့နိုင်ရှင်ဘောရာဥပမာရှိတဲ့မင်းမျိုးဝတ္တန္တရာရှိရာအရာကိုငါအာဘဒုကံများပြောကြရပါပါလေလို့ဒီလိုလဲကာသာတစ်မျိုးနဲ့သမီးမျိုးကျင်းရတဲ့ဒုမရှိပါတိသာတံဒီသစ္စာယမနောရမံသံတံဝိသမေတာရံသီလံသာမံပတိတံတထုပမံမဟာရာသံကောမေဝတ္တန္တရံဝိဟုသမီးရဖြင့်ပြောရရင်နဲ့လမ်းလေးကမှာပောက်ရနေတဲ့သောသူသစ္စာကြီးတော်အေးညာတော့အရေးရှိဒိမလုံးရှင်ကျုံမွေတရားစေတတ်ရဲ့အတုခတ်သေးဘူးဒီတော်မူတတ်တဲ့သောသစ္စေလင်္ကရှင်ဘေယဥပမာရှိတဲ့နုံကြီးဝတ္တန်တရားရှိရာအရကိုငါအဘသူညာပြောကြကြမှာပါလေပြောကြမှာပါလေလို့သစ္စေမောကတာငူကြည့်တဲ့ကာသာလေးဧဝံသမေဝိပဝိရပတောဘဝိစ္စသဇမဗဟဝနိအဟံသာနာတိယောဝတ္တာနန္တိကောသနယုမမဧဝံသဤတို့လည်းယဟာဝနီတောပြီးအတွင်း၌ပဝိသကဝန်မူစေရဲ့ဝိနပတောယသုလိုလိုကျွမူတံသောမိင္အာယောအမတ်မထေရှင်သူတယောက်စီအဟံငါသည်ဇာလမူဝတ္တန္တရာနေရာအရာကိုသိပါ၏ဟု၍ဝိသာပြောဆိုလျာ၏သောသူမင်းဝိသံတရားနေရာအရာကိုငါသိဟုပြောဆိုတဲ့သူသည်မိင္အာနန္ဒိမြတ်တို့အာယံဝါမျက်ချင်းကိုသနဝေသနေရာဖြစ်စေလျာ၏ယခုလိုတဲ့တမုံမူတစ္ဆာသာတောသူအကွန်းမှာရောက်နေတဲ့ငါအဖို့ယံအမှတ်မထင်အကျဉ်းသူတယောက်ကမင်းဝိသံတရားနေတဲ့နေရာကိုကျွန်ုပ်သိပါတယ်လို့လာရောက်ပြောရင်သို့သူသည်ကျွန်ုပ်ဤအဖို့ယံလက်ပဲအာရုံဝမ်းမြောက်ခြင်းကိုဖြစ်တည်တဲ့ပုဂ္ဂိုလ်ပါပဲအဲ့ဒီလိုလည်းပဲသူ့ကိုခြင်းကကြည့်ရတယ်ဧဝံသမေဝိဝတ္တေပဝိသကဗျာဟာဝေအဟံသံဃံတိယောဝိတ္တတာယသောဧကဝါစာယပတဝိပုညံအနပကံဘေဥရချင်းတို့ဧဝံသာဤတို့လည်းဝိရပါကုံဟုကျူးမူတမ်းရနေရသောယဟဝမူတောသည်အတွင်၌ပဝိသကဝန်ပြီးတော်မူငါအာယောအနမထေအကျဉ်းသူသည်အဟံသာနံတိအကျဉ်းလို့သူမင်းကြီးဝိသံတရားနေရာကိုသိပါ၏ဟု၍ဝိသံပြောဆိုလျာ၏ကျွန်ုပ်မင်းကြီးဝိသံတရားနေတဲ့နေရာသိပါတယ်ဆိုတဲ့တကဝတ်ကြတပိတ်ရမြလာပြောတဲ့လူတယောက်ဆိုပါတော့တဲ့ဒါရတော့ဧကဝါစာယပတဝီပုံညာအနပကံသောသူသူသည်ဒါရဧကဝါစာယထိုသဝတ်ပြတပိညာသောသကားဖြင့်ပင်လည်းအနပကံပုံညာအနပကံကနမပြနိုင်အောင်ညာသာသာသောကောင်းမှုကုသိုလ်ကိုပတဝီပတဝီယပွားများစေလျာ၏အဲ့ဒီလိုကျွန်ုပ်ဝတ်ဆံတရားမင်းနေတဲ့နေရာကိုသိပါတယ်လို့ဒါပဲသကဝတ်ကြသဝတ်ကြမှာပြောတဲ့ပုဂ္ဂိုလ်ဟာအဲ့ဒီသကသဝတ်ကြလည်းပဲကုသိုလ်ကောင်းမှုတွေအများကြီးပေးပွားစေတာမူပါတယ်ဒီကိစ္စကတော့ဒုက္ခရောက်တဲ့ပုဂ္ဂိုလ်ကမူတတ်တဲ့အတန်ဖြစ်ပါအဲ့ဒီလိုသစ္စာတန်ကနေပြီးတော့သုံးသားကငွေချင်းတာတာတွေပေါ့လေအလုံးသက်တာတာရှိ
အဲဒီလိုသုံးပါးကသစ္စာမေယငိုခြင်းဘာလို့ငိုခြင်းဘာသာတွေရသစ္စာဆိုရင်ကစိတ်တမုတ်ဆေးရဲ့မုတ်ဆေးဆေးတွေလည်းပဲစားကောင်ကြိုက်တဲ့အတိုင်းဝိုင်းဝန်းပြီးတော့ဟောင်ရဆိုတော့ကျေလောင်ကျေလောင်ရှင်ညာရှင်ညာနဲ့ဒီအတန်ကြီးကြားရတဲ့စိတ်တမုတ်ဆိုးစောစောကဟာလာဒီမာတုကမြို့ကမြညာအတောက်အနေထားရတဲ့စိတ်တမုတ်ဆိုးကဘုရားဟန်ကြားလို့ဒီလားအဲ့ဒီသူစကားပုံနာလည်းမြင်ငြိမ်းနေဆိုရင်လည်းစိတ်တမုတ်ဆိုးစိတ်ထဲမှာပါအောင်လို့အယံယာမနောဝိကံတရသနိဝါဒဌာနတံပရိသေဝတိအယံယာမနောဤပုံနာတိဝိကံတရသမင်းဤဝိကံတရဤနိဝါဒဌာနတံနေယာအယက်ဌာနအလုဟပရိသေဝတိငိုကျူမိတန်ကျိနေကြီးအော်ဒီပုံနာကြီးဝတ္တန်တရားမင်းကြီးရဲ့နေရာအရတော့ဘဒုကမြတ်ငါညွှန်ပြမှာပါလေနဲ့မင်းကြီးဝတ္တန်တရားနေရာအသက်ပဲသူငုံချိုးနေတယ်နတ်ခေါ်ပဏိသဓမ္မတာယအာဂတောဒီသာဧသဤပုံနာတိဓမ္မတာယသဘောရိုးရိုးချက်နတ်ခေါ်အာဂတောလာတိမဟုတ်ဤပုံနာတိသဘောသာရိုးရိုးနဲ့ဒီတော်ကြီးရဲ့လာတာမဟုတ်ဘူးဧကံတပဲတဲ့မတ္တိဝါမတ္တိရိယကိုတော်တော်ကောင်းဓာရတိဝါသာလိတနာသုမှုနဖော်သူကိုတော်တော်ကောင်းရာစိတ်တိတံမိတ်ဧကံတမေဝတ္တနယာမင်းကြီးမှာဖြစ်ဖြစ်ပေးတရားစီးပွားဥစ္စာမရှိဘူးဒီတော့မတ္တိမိရိယကိုတော်တော်ကောင်းဆုံးတံမိတ်ဓာမမုတ်ဓာလိမင်းကကနာသုမှုနမီတို့ကိုတော်တော်ကောင်းသူတံမလို့လာကြပေနတ္တဒီဝိတံတတ္တမိအဟံဃာတိအတ္တထိုပုံကအာဒီဝိတံအစ္စကုဏတတ္တမိမပိနိုင်မုတ်ဆိုးရဲ့စိတ်ရုပ်တရက်ဆိုတာမုတ်ဆိုးပြီးပြီပဲဒီပုံကငါအသက်ချမ်းသာပြီလို့မတော်ဘူးလို့အဲ့ဒီလိုအကြံဖြစ်ပြီးရင်နှုတ်ကညက်ပြီးတော့ယာမနနတ္တဒီဝိတံတတ္တမိယာမနဟောသူစကားတုံကအဟံလာဒီတိတ္တအာဒီဝိတံအသက်သောနတ္တံမူမပေးနိုင်လက်ကအဲ့ဒီလိုမျိုးပါတဲ့လေးကတင်းလေးချင်းလေးမျိုးကဆက်ပြီးတော့ဒုဒကပုံနာကိုစေတ္တမုတ်ဆိုးကချင်းကြောက်တကယ်တော့မဖြစ်သေးဘူးလေးချင်းလေးမျိုးကဆက်ပြီးတော့ဒုဒကပုံနာကိုချင်းကြောက်တယ်အဲ့ဒီလိုချင်းကြောက်တဲ့အကြောင်းကိုမြတ်စွာဘုရားကသက္ကအနုတ္တိနဲ့ဆက်မိအောင်အဘိကံဒုက္ခဂါထာဝက်ဂါထာတဝက်ရှေ့ကလှက်ပြီးတော့ဩဒီလိုဟောပါတယ်တဏ္ဍစီတော့ပတိတ္တသည်အရိယလုတ္တကောစရံဒုက္ခေယဟံတော်များအိုจิตသားတို့တဏ္ဍသူဟုသူမိတံတဲ့သူသက္ကပုံနာဤသတ္တံကိုတွေးတဲ့အတန်ကိုစေတောလုတ္တောစေတမုတ်ဆိုးသည်အရိယတောအထွန်း၌တရံစရံတောသူသည်ပြဆာကောလာတိရှိ၏ပတိတောသည်ကြာကြရလေသည်ပတိတုကဝါကြာပြီလင်တံထုဇုဒတာတုနာကိုဧဝံဤသို့အရစပြောဆိုမူဒါမြတ်စွာဘုရားထည့်တဲ့တကတဝက်ဂါထာတဝက်စေတမုတ်ဆိုးပြတာကတုံမီဉာဏ်မီပတ္တောအတိဒါနိညာခတိယပတ္တာကုသောတကရတဝံဒီဝသတိပတ္တိဟိုးဒီပုဒ္ဒရာဒီတော့ကစိုးစိုးခိုင်းလို့ကခကြီးသားဒီပြောတယ်အဲဓမ္မနွယ်သားသုဇကပုံနာသင်လို့နေချင်အပ်တဲ့အတွက်ယေမြေသနင်းမူလက်တန်ရာမင်းကြီးဟာသစ္စာနာကသင်ယူတဲ့တိုင်အောင်အစူအတန်းလုံးလုံးကျဲကျဲသူတမ်းမျိုးဟူသောအကြောင်းကြောင့်တိုင်းသူကြီးသားလူအများမကျေနပ်ရမိမိတိုင်းကြီးမှနှုတ်ထုတ်အရာကယခုအခါဝန်ကတိုင်းရနိုင်စင်စင်ရဲရဲနေတော်မူရကြပြီဖြစ်ရသူထုတ်ပေါ်ပြီးတော့ခင့်ပြီးတော့ပြောပါသုံးမျိုးကြီးရန်ကိုပကတော်အတိဓာနိငါခတ်ပြီးရောအာဒါယဗုဒ္ဓဓာရုစာဝန်ဒီဝတ္တိပတ္တိယမေယမနေသံဟောသုဇတတုံက
ဘုံလူဤသင်တို့သည်ပါကတော်နှုတ်ဆက်အပ်သည်ဖြစ်၍ခန္ဓာရဲ့ဘုံ၏သင်္ကေတဝတ္တရားမင်းသည်အတုဒါနိနာအလုံးအမင်းသစ္စာနာကထင်ယူတဲ့အတိုင်းရှိခြင်းဟူသောအကြောင်းကြောင့်တက္ကရသမုဟိပိုင်ဆိုင်တဲ့နိုင်ငံမှာဘဂဝူတဲ့ဆိုင်လူကြီးသားတို့မကြည်နဲ့နှင်ထုတ်အပ်ရတာသစ္စာသာရိစသာတဲ့သမီးတို့ရှင်းရတဲ့ဆိုတဲ့မြင့်ဆုံးတဲ့ဆိုတာချင်းအာဒါယခက်ဆောင်ရေဝံကိသတ္တိဝံကတောင်ရ၌ဝတ္တတိရှင်ရဲ့ကြည့်တာနေရရှာလေပြီဒါအမှုတွေကိုဖင်ပြီးတော့ပြောတယ်ပုံသာတဲ့သင်္ကေတနှိမ့်ဆက်တဲ့အတွက်ယေမေသမေဝတ္တတရားမင်းအားဖြင့်ပစ္စယနာကအရှင်ကြီးရဲ့တိုင်အောင်လုံးလုံးမင်းမင်းသူတိုင်းမဟုတော့အကြောင်းကြောင့်တိုင်းပြည်ကြီးသားတွေမခံမရနိုင်တဲ့တိုင်းပြည်ကနှင်ထုတ်အပ်ရကယခုအခါဘုရားတာထင်ရင်အစင်းမပါပဲနဲ့သာတော်ရဲ့သမီးတော်ရဲ့ကျင်းရတော်မဒီမိဗျာဒီမင်းသုံးသားကိုယ်တိုင်လည်းခေါ်ဆောင်ပြီးတော့ဝန်ကအကြောင်းမှာရှင်းရှင်းရဲရဲပြန်မှန်းကြည့်စွာမင်းတော်သူရကြတယ်တဲ့အဂိတ်သာကာရီဒုံမူသောရထပဝနမာကတေအကိစ္စကာရီဒုံမူသောရထပဝနမာကတေရာဇာပုဂ္ဂံခေတံသောဖတ္တမစမိဝဒတိဥဒတိယိနံမစ္ဆံငါကိုကဝေတံသောရှာမူသောပတ္တဝဒံကြေတုယေနှုတ်ငါချာဒံပမာလုတဲ့ရာဇပုတ္တံမူဝတ္တံတရာကိုကဝေတံသောရှာမူတဲ့သင်္ဘုံရာသည်အကိစ္စကာရီမလုံရမယ့်အလုတ်ကိုသင်လုံချင်းမယ်ဝိသံရာမူကိုသင်လာပြီးရှာတာဟာဖြင့်ယူတဲ့ငါရှာတဲ့ဇံကမဝိသံရာမူမတွေ့သိအောင်ရှာတဲ့သင်္ဘုံသားဟာဖြင့်မလုံရမှာပြုလုပ်တာပဲသင်တို့နှိမ့်ချက်ကိုအလုတ်အလုတ်ရှင်းရရောက်နေတာကိုလာပြီးတော့လိုက်ချတာသင်မလုပ်ရမယ့်အလုပ်ကိုလာလုပ်တာပဲတဲ့ဒုံမူတော်သူပညာကြီးတဲ့ဘုံသားဖြစ်ရံခါတိုင်းနိုင်ငံမှာဘဝနာဤတဲ့ကြီးမြမဲတဲ့သူအာရတဲ့အတင်ရောက်လာ၏အရှင်ပညာလေးတဲ့ဘုံသားယူနာချမ်းမြတ်တာကလူနိုင်ပါလေရတဲ့ကိုယ်အသက်ရဲ့သင်ပြီးကိုထမ်းပြီးတော့ဒီတဲ့ကြီးရဲ့တင်လာတယ်တဲ့တတတရားဟံနတတာမိဇီဝိတံဣဒဗျာမနာအယံဟိဒီမယံနေသရပိတ္တိလောဟိတံဗျာမနာအချင်းချိုးရဟဲ့သူသက္ကပုံနာအဟံနာဒီတတတိထိုသိဣဇီဝိတံအသက်ချင်းရေကိုဣဒာဤသောအယံ၌နတတာမိဘယ်လိုနည်းနဲ့မပြေးနိုင်ချိန်ကြလားအဲဒီကနာတုံးကဒီတဲကြီးတွေမှာစိတ်အသက်ရှင်ရင်ငါတို့လူကြီးတွေမှာမပြေးနိုင်ဘူးအယံဟိနေမယံလုံးနဲ့သရပိတ္တိလောဟိတံအယံဟိသေမယံလုံးနဲ့သရပိတ္တိလောဟိတံမယံငါသည်လုံးနဲ့ပြည့်စုံအပ်သောအယံသရဤများသည်ဒီဒီဤလောဟိတံကိုယ်ကိုစိတ်တည်ဝဝတတ်စေသည်ဟိငါအခုထုတ်လိုက်နဲ့လုံးလိုက်နဲ့ငါညာတာသင်နဲ့သူ့ကိုကျဲလောကတက်လက်တက်ပြုတ်တော့မယ်တဲ့ဒီရတ္တဝတ္တဝဇိယတဝါနာသစ္စဝါဟရိယံသဗ္ဗန္တနံပန္ဒာတကုလရတ္တံဟိဒုံရှံမန္တိယဗျာမနာဗျာမနာအချင်းချင်းရာဟဲသူတကာပုံနာတေသိဤသူရောဥက္ခဏဝဇိယတဝါနာထံဒီပမာငာလက်ယူကြည့်တကားလားသတံတဏသိပြနေတကားတော့ဟရိယံနှလုံးသားကိုစစ်တရားသိဒ္ဓတာမိဖြတ်တော်ရဲ့ယူပေအားစစ်တရားဖြတ်တော်ကြည့်လင်သုံးချံစဉ်ဣမန္တိနအသာဖြင့်ပန်ထတကုဏံလံခယုစက်လက်နပန်ထဒေဝတာနအာပူဇော်တဲ့ပန်ထတကုဏအမူရတဲ့ရုပ်ပူဇော်ခြင်းကိုရစိတ်သာမှုငါပူဇော်တော့အာပုံနာကို၆ပုံပုံနာကိုချင်းချက်တကားပြောပြနေပါတယ်ပုံနာ
ညာစုလိုက်တဲ့ညာဟာတင်းကိုကိုယ်ကိုတတ်ပြီးတော့တင်းအဲ့ဒီသစ်ပင်ကအခုလုံကြတယ်လုံကြတယ်ဆိုရင်သစ်ဥခေါင်းကိုလေငါထမ်းပြီးလုံပမာချက်တောင်းလုံယူပြီးတကားလားပြီးပွင့်နဲ့တကားတော့အသေးနှလုံးကိုလည်းငါချက်တောင်းယူမယ်အဲ့ဒီလိုဒီပြီးတော့သင်ရဲ့အသားဖြင့်ပန်ခသကုဏာလို့ခေါ်တော့ရစ်ပူတော်ခြင်းလမ်းတစ်ကြီးစောင့်တဲ့နတ်အပူဇော်တဲ့ရစ်ပူတော်မျိုးဖြင့်သင်အသားဖြင့်ငါပူဇော်မယ်ဒုံရှမ်းမန္တိနမေဒီနမတ္တိနသာဇာမနအာဟုသိသကဟေတာနိဖြစ်တဝါနာဟရိယံတဝါဇာမနအချင်းစီရဟေသူတကာပုံနာကဝအတံပုံနာဤဟရိယံမလုံသာကိုဖြစ်တော်ငါတတ်တော်ကြည့်တကားလားသိဉ္စံတင်ပုံနာဤမန္တေနအသာဖြစ်၎င်းမေဒီနအစီဖြစ်၎င်းမထေဒီနဥခောင်းဖြစ်၎င်းအာဟုသိဉ္စံတုတကေတာနိငါကယခုတော်ရောပူဇော်တော်အာသိဉ္စိုလ်ဤဥခေါင်းမပြသင်ရဲ့အသာအဲသင်ရဲ့အချင်းသင်ရဲ့ဥခေါင်းကျန်လာဒီယခုပဲနူးနတ်ဟုံးနတ်ကပူဇော်တော့မယ်တဲ့တန်ခိုးသူရိတ်ချံသူဝိတံသုံးရှမ်းမန္တိနာဗျာမနာနတ်တာတုံရာသာပုဒ္ဒတာဗရိယံသုတိစနစ်တတိယာမနာချင်းဆိုတာဟဲ့သူတကာကုံနာတန်းသူတို့သိရှိအသာသူဤသူပဲသူဤဥခေါင်းသူဤနှလုံးချက်ဟုံးနဲ့မူးနဲ့ကပူဇော်ရခြင်းသည်မေနအဖေယံသူရိတ်တံကောင်းစွာပူဇော်အပ်သည်သူဟုတံကောင်းစွာမီးပူဇော်အပ်သည်ဘဝိတ္တိဖြစ်ပေလိမ့်မည်သင်ရဲ့အသာသင်ရဲ့နှလုံးသင်ရဲ့အချင်းသင်ရဲ့ဥခေါင်းနဲ့လမ်းကိုဆောင်တဲ့နတ်မူးနဲ့အငါပူဇော်ရရင်သူရိတ်ချသူဟုတာကောင်းတော်ကြီးပူဇော်ခြင်းကောင်းသောဟုံးပူဇော်ခြင်းဖြစ်တော့မယ်တဲ့ဓာတ်တင်ပြောလာလို့ဆိုတော့နတ်သာတော်ရာဇပုဒ္ဒတာဗရိယံသုတ်တိစနစ်တိစလီရာမကတိတွင်တွင်ဒီရာဇပုဒ္ဒတာမြေကြီးဝတ္တံတရားဤဗရိယံစကျင်းရာတော်ဖြစ်တဲ့မဒီမီရာကို၎င်းသုတ်တိသာသာတော်သမီးတော်မင်းတော်တို့ကို၎င်းနတ်နဲ့တတိဘယ်လိုလူများမှအတင်းဆောင်နိုင်တော့မူမဟုတ်ရှိအဲ့ဒီလိုမှပူဇော်လိုက်လို့ရှိရင်တရားမတူမူတရားနဲ့သာတော်သမီးတော်မင်းတစ်ပါးတို့ကဘယ်လိုလူများမှအတင်းဆောင်ပြီးတော့မသွားနိုင်တော့ဘူးအဲ့ဒီလိုချင်းကြောက်စကားပြောတော့ဇူစကားပုံကအလုံးကြောက်သွားတယ်တကယ်များများကြီးနဲ့ပြလိုက်ရင်အမှန်နဲ့တွေ့ပါအဲ့ဒီတော့ပုံကားကမှုသားစကားအပြစ်စကားရကပြစ်မူသားစကားပါပြောတယ်လိမ်ကြီးကြည့်ကြတဲ့စကားအဝိဇ္ဇာပြမနောသူသောသေတဗုဒ္ဓသူသောဟိဟိသံသမာဟိသူတံနာဟံတိဧသာတမောကနန္တရောသေတဗုဒ္ဓသေတတံကအမောင်းလို့ဆိုတာမိမဥဝဆနာစကားကိုသူသောဟိနာတိခြင်းပါ၏အမောင်းသေတဗုဒ္ဓသေတမဆူကျွန်ုပ်ရဲ့စကားဘယ်နည်းလို့နားထောင်သိကျင်ပါလဲ။ညာမနေပုဂ္ဂိုလ်ကိုလည်းကောင်းသူတော်တမန်ကိုလည်းကောင်းအဝိဇ္ဇောမတတ်ထိုက်ပါ။လောကမှာမတတ်ထိုက်တဲ့ပုဂ္ဂိုလ်သိရင်လည်းမပုံနာလည်းပါတယ်ကွ။တမန်လည်းပဲပါတယ်။တမန်ကိုပေါ်တဲ့မှာသာယုံထုံးတာမရှိတယ်လို့ပုံနာကိုလည်းပဲပေတော့မှသာယုံထုံးတာမရှိပါဘူး။တက္ကမထို့တို့မသက်ထိုက်တဲ့ပုဂ္ဂိုလ်သုတ်ေဧကံရှင်ရဲ့မှန်တော့ကြောင့်လူတိုင်းတမန်ကိုနာဟန်သည့်ဤလောကဝဲမသက်သက်ရိုးထုံးတယ်မရှိကြပါကုန်မသက်ထိုက်တဲ့ပုဂ္ဂိုလ်ထဲမှာတမန်ပါတယ်ပုံနာပါတယ်ဒါကြောင့်မို့လို့တမန်ကိုလောကမှာဘယ်တော့မှသာယုံထုံးတယ်မရှိပါဘူးတဲ့ဧသဧသောဓမ္မဤသို့တမန်ကိုမတတ်ပြတ်ခြင်းသည်သာဏံတော်ရှိတာဖြစ်ခဲ့တဲ့တရားပါပဲ။ရှိပဝေသမီအရှင်အဆက်ကောဆင်းသက်လာတဲ့တရားကဘယ်တဲ့အမောင်ရှိတာပေါ့။မဟုတ်ဘူးတဲ့ငါကမင်းတတ်လို့မဖြစ်ဘူးတဲ့မတတ်ဆိုင်တဲ့ပုဂ္ဂိုလ်။ငါကပုံနာလဲဟုတ်တယ်။တမန်လဲဟုတ်တယ်တဲ့
ပြုသမအုံးဇမန်ဖြစ်ပုံဆိုတော့နိစ္စတာတိဝရောတံပိသိတံန္တုမိသတိမာတာသဒုဗလာတတအစီရာသကုနိဒီရေစေတဗုဒ္ဓစေတတံကအမောင်မုံဆိုတာလက်ဘူခတ်သုံးဥဒုံအလုံးစုံလုံးသောတိဝရာတိတံမူဘေလူအပေါင်းတို့သည်နိစ္စတာအတိမံအမြင်မှန်ရကြလေကုန်၏အေးစေတမုတ်ဆိုးဆိုးတိုင်းကရှိသူ့တိုင်းသူဘိုးလူအများဟာဒေါသတရားဆွမ်းမှုနှိမ့်ချက်နေတဲ့အတွက်အမြင်မှန်အတိမံကိုမရကြဘူးတဲ့မရတဲ့အတွက်ဝိသံတရားလုံးမှုကိုတိုင်းတော်ပြည်တော်မှနှင်ထုတ်လိုက်ခြင်းဖြစ်ပါတယ်အခုတော့သိပြီတိုင်းသူဘိုးလူအလုံးနဲ့အတိမံအမြင်မှန်ကိုရကုန်၏ပိတာနန္ဒတုမိတ်တိပိတာသာခလေသောသုံးကြီးမိမိကလည်းပဲနန္ဒုမိမိဝတ္တန္တရာကိုဓာတ်ထုံရှုကြည့်ခြင်းလားဣတ္တိတံသာကဲ့သို့အလိုရှိရနေပါ၏ခမဲသောသုံးကြီးမိမိကလည်းသာတော်ဝတ္တန္တရာကိုအင်မတန်ကြည့်လိုနေပြီတဲ့မာတာသဒုက္ခလတ္တတံသာသောမိမိဝတ္တန္တရာဤမာတာသမေတ္တဖြစ်တဲ့ပုဒ္ဒတိမိတရားလည်းပဲဒုက္ခလာတဏိတခြားအာရုံနေရွေနေရလာလိမ့်ဒီတဲ့နဲ့သူကိုယ်ကိုင်းရတဲ့ပြရဝိတယောကဒုက္ခနှုတ်ဆက်တဲ့အတွက်တဏိတဲ့တဏိမေတ္တာဖုတ်တဲ့ဤရာကြီးလည်းအာရုံနေပါသွားပြီပဲတဲ့အတိရာမကြမ်းမြင့်မိခြင်းနဲ့သက်သူလူဖုတ်တဲ့ဤရာကြီးရဲ့ရွေပြေဆုံးတို့သည်ဒီရလေးသို့ရပြည့်စည်ကြကုန်လိမ့်မည်လို့ရှိသည်မြအချင်းရှိသည်မြေရလုံးလို့မျက်ရည်ကိုလောင်ပြီးမေတ္တာဆုံးတူမူပြားကြီးရဲ့မျက်လုံးအဆုံလဲတဲ့မကြခင်ပြတ်တယ်မယ်မောင်ရဲ့တဲ့ဒေတာဟံသံတော်သူသောသေတဗုဒ္ဓသူငယ်ဟုရာသာဗုဒ္ဓံနိယိသာမိယပုဒ္ဓနာတိသံတမေသေတဗုဒ္ဓသေတတိုင်းရောအမောင်မုံဆိုတာမေလာဤဝသနာစကားကိုသူလည်းဟိနာတိခြင်းပါ၏စိတ္တမုတ်ဆိုးငါစကားမင်းနာတော်ကြည့်ခြင်းပါလေသို့လို့လေစေတံတိသောတုသောအာမာတိစေတံသို့ပြိဝိတိုင်မူဘေလူအပေါင်းနဲ့တကားမင်းကြီးဝတ္တန်တရားဤခမဲတော်မေတ္တာသူကပြိသောအခေါ်စေပြတ်အပ်တော်သူသောတမန်တယောက်ပါပေတန်ကြီးကလူတို့သိကြီးခမဲတော်မင်းရာကြီးထုတ်တတိဆိုတဲ့မေတော်မင်းရာကြီးတို့ကိုယ်သာလွတ်လိုက်တဲ့တမန်ပါကွာတဲ့ပုံသားလည်းဖြစ်ပြန်တယ်တန်ကြီးရဲ့တမန်လည်းဖြစ်ပြန်တယ်အဲ့ဒီတော့မင်းကကိုဘယ်လိုနည်းနဲ့မှမတတ်ဆိုင်ပါဘူးတဲ့ရာဇပုဒ္ဒံနိယိသာမိရာဇပုဒ္ဒံဝိသဏယမင်းသားကိုအာငါတိနိယိသာမိတန်တော်ပြီတော့ရောက်အောင်ခေါ်ဆောင်ရပါအောင်တွင်တွင်ဒီယတိသာနာတိအကယ်၍ပညာအောင်နေလအသံသသံသာဟိဝတ္တရားနေတဲ့အရာကိုပြောပြပါလောမင်းသိရင်ကွာတဲ့ငါကဝတ္တရားနေတဲ့အရာကိုပြောပြသမ်းပါတခွန်းနဲ့ပဲပြောလိုက်ဘလောက်ပဲမြဲ့မြဲ့စေတ္တမဟုတ်ဘူးလေဆိုပုံနာဘာသာသုံးပါတာပဲပြောအဲ့ဒီသံဃာကလည်းဆုံးတော့စေတမဟုတ်ဉာဏ်ပညာနေပါတဲ့လူရောက်လူကြောက်ဆိုတော့ဘာမှသိမပြောလိုက်ရဘူးအဲ့ဒီလိုလူရောက်ရင်တခါလေးကြာသွားဝိတန္တရံကိရအာနိတုံအာဂတောစေတမဟုတ်ဝိတန္တရံလာတို့တခင်ဝိတန္တရာမိမိကိုအာနိတုံသိဆောင်အပ်လောကအာဂတောကိရလာရောက်တဲ့ဥဇဘာပုံသားလုံးကျဲသူကအဟုတ်ဆုံးပြီးတော့ဩဒီပုံသားကြီးဒီသူတကပုံသားကြီးဟာငါတို့ရဲ့အရှင်ဝေသံဃာမင်းကြီးဟာကိုတိုက်တော်ပြီးတော့သူပြစ်ဆောင်ဖို့ရလာကြတယ်သူအလုံးကြီးဝင်ရသွားအလုံးကြီးဟောတာအာရရှိပြီးတော့မှအကဟောင်းနေတဲ့သူဖေးတွေဖတ်ကျိုးနေတာနဲ့ဖြီးပုံနဲ့အမျိုးနဲ့စစ်ပင်မောအကုမရှင်းနိုင်ဘူးသူကိုယ်တိုင်စစ်ပင်မောဆက်ပြီးတော့ပုံသားကိုအောက်ချကြည့်တော့မှနေရပါသိရဲ့အခင်းကခင်းပြီးတော့မှအဲ့ဒီအပေါ်ပုံသားကြီးတရားတစ်ခုအထိုင်ခိုင်းပြီးတော့
ဘာပြောတယ်လဲဆိုတော့တိယကမေတိယသူတော်ဒုက္ခပတ္တံဒရာမိတေဣဒိသံမတုနောသံဒံမိဂသတ္တိသဗျာမနာကိသတိဒေသမခိသံယသကမတိခတိယောဂါထာတက္ကသာကိုပေါ့ဟောတာစေတမုံသူပြောတာလေတိယတံမီတိယသူတဲ့ပုဏ္ဏတတ္တံဒရာနုတိဗျာမနာပြဏဝေဖာဥသုတကပုဏ္ဏတွန်စင်လီမေငါဣဝါငါတိတိယကသိမိတဲ့အတ္တဝကံတရားမူဤသိရဲ့အကျိုးလူလက်ချိနစ်တဲ့အတ္တသူတဲ့တမန်ပါပဲကျွန်ုပ်ဖြစ်တဲ့မူလဝကံတရားအတွက်အကျိုးလူလက်တကယ်ကိုချိနစ်တဲ့အတ္တတမန်ပါပဲသာဖြစ်တဲ့သာဘံတံကိုလည်းကောင်းသာဘံတံကိုလည်းကောင်းဒီစဉ်ပုဏ္ဏအာပုဏ္ဏပတ္တံသုလသေးသနာမှုကိုတရားမှုငါပေးပါ၏တကယ်လို့ကြားယူရတဲ့ကြည်တော့တကယ်လို့ဒီသမင်းတိုင်းတောင်ကပြင်ပြီးတာလက်ဆောင်ပြင်စတိဒေသမေခေတံယထာသမတိခတိယောယထာစဉ်ယနာခတိယောယူ၍သနင်းဝတ္တန်တရားမူဤဒေသမတိနေဤပြင်စဒေသံသူနေဤဝတ္တန်တရားနေရာအယတုလိအဟံငါတိအခိတံကြေကြာမေတခါရေးကြွားသွားအာဒီရုပ်ရှိတဲ့သတိကလေးများစားပါဦးဟောတာကလမ်းခကြီးမရုပ်ခါဖို့ယူကြပါဆိုပြီးတော့ကြားကြီးကတကြီးကသာဘောင်ခင်းကသာဘောင်ခင်းကတပန်းနဲ့အဲ့ဒီလိုပြေးပြီးတော့ကျုံမွေးဝါရီထူတော့မှစေတတ်အဲ့ဒီအခမ်းမှာပေါ့လေဇူးစကားပိုင်းဆိုတာတပန်းပြီးလူစကားပတ်ပါလို့ခေါ်တယ်လူစကားထုံနာဟိုဒုံ့ဝိဋ္ဌရွာကနေပြီးတော့ပြောဝင်လာတဲ့အခါဒီမှာပြီးလူစကားပတ်ပါအဲ့ဒီလူစကားပတ်ပါပြီးရင်ສູລະວະນະວະນະນາတဲ့တခါສູລະວະນະວະນະນາဆိုတာတဲ့အကြောင်းကိုနေနေဖွဲ့ဆိုတဲ့အခါကိုສູລະວະນະວະນະນາကံလို့ဘသူဖဲ့တာလေဆိုတော့ဟောဒီစေတမုတ်ဖို့ဖဲ့မုတ်ဖို့ပဲပဲတုတ်ပြီးတော့ကျေကျေဝုံဝုံသောအကြောင်းဒါဒီဖဲ့မဲ့နိုင်မလဲမဖဲ့နိုင်အဲ့လိုမဖဲ့နိုင်တဲ့အတွက်ရှင်းရင်လည်းသူတက္ကလာပဲသူဖဲ့တယ်အဲ့ဒီအခန်းကိုသူရဝဏဝန္ဒနာကံလို့ခေါ်တယ်သာကင်တောင်တပန်းပြီးပြီးတော့အားတဲ့လက်ရလက်ကထန်တန်းပြီးကံဓာမာရဏတောင်းလို့မြှုပ်ထွေးဧတတိလောမဟာဇမေသဗ္ဗတောကံဓာမာရဏောယခာဝတ္တံတရောရာသာသာပုတ်တိဟိသမတိမဟာဇမေဇမနေသာဩသူသကပုဏ္ဏဧတံဣဒေဟောဟုတောင်းလိကာကံဓာကံဓာမာရဏောသဗ္ဗတောကံဓာမာရဏတောင်းပါသည်သူသကပုဏ္ဏကြီးဟောကမြင်ရတဲ့ညို့ညို့နိုင်နိုင်တံမူရတဲ့ကံတမာရဏတောင်းကြီးလို့ခေါ်တယ်ကံတမာရဏတောင်းကြီးလို့ခေါ်တာလေတတ္တသူကံတမာရဏတောင်းကြီးပါတိလက်ခြေရင်းကဥဒ္ဒရာပြုမူခေါ်ရက်အရက်ဆုံးရှိကျူသွားတော်မူသည်ရှိတော်အဲ့ဒီကံတမာရဏတောင်းကြီးရင်းကနေဒီရက်ကိုကျဲ့တဲ့သာသွားတဲ့လို့ရှိရတဲ့ဧတတိရမဇမုတ္တပကေကန္ဓမာရဏောယံသာဝိသံတရရာကသာပုတ္တိဟိသမတိဖြစ်စံသောကန္ဓမာရဏတောင်းမမြောက်သို့ရှိရှိသွားတော်မူသည်ဖြစ်တော်ယက်တအကျဉ်သင်္ကန်းကြောင်း၌ဝိသံတရရာကဝိသံတရားမိမိသည်သာပုတ္တိဟိသာသောသမီးသောချင်းရာသောမြင့်ဆုံးသောသူနှင့်သာဟာတ္တဝသံမတိတရင်သုံးလို့တော်မူ၏တံအတမံထေသင်္ကန်းကြောင့်ဖတ်သိတတိပြရပါလိမ့်မည်အဲ့ဒီကန္နမာရဏတောင်းကတောင်းကြီးကနေပြီးတော့မြတ်စွာဘုရားတန်ရောက်သွားလို့ရှိရဲ့ဝဇန်ညာမင်းကြီးနေတော်မူတဲ့သာတော်သမီးတော်ကျင်ရတော်မင်းသုံးတယ်ဆိုတဲ့အတူတကွနေတော်မူရာသင်္ကန်းကြောင့်ဖတ်ဆိုင်ရောက်ပါလိမ့်မယ်သင်္ကန်းရလို့ဖိုက်ဖိုက်တွေ့ပါလိမ့်မယ်
အဲ့ဒီတွေ့တဲ့အခါဘယ်ပုံစံတိုင်းနဲ့တွေ့ရမလဲဆိုတော့ဒါရင်တော်ပြမနဝဏံအကရင်စမတံသတ္တံဇာတာဝိတံနမတိဇာတာရင်တော်ပြမနဝဏံအာဂရင်စမတံသတ္တံအာဝိတံပတုကနာတိဇာတာဝိတံနမတိဝိတံကရေတာသံမိဝိတံကရာတိယာမနဝဏံအစုံရက်တဲ့ယဟံအစုံကိုဓာရင်တော်ဆောင်းတော်မူလျက်၎င်းအာဇတိသသစ်သင်းချူတရားတူကို၎င်းမသင်းသမသင်းသမိမေတရားကြောင့်မကို၎င်းသတိသခံကျင်ဝန်ကို၎င်းဓာရင်တော်ဆောင်းတော်မူလျက်သမ္မဝါဒီသမာဓိတိသာတဝေဒံနမတတိသမ္မဝါဒီသူနဲ့ရေအဝတ်ကလာဝတ်တော်မူလျက်သမာဓိရခင်း၌တေတိအိတ်တော်မူရ၏ဇာတဝေဒံဤဘောနမတတိမြို့ရှိသမျှချီးခိုးပူဇော်၍နေတော်မူရ၏အလောင်းတော်ဝတ်တရားမင်းအဲ့ဒီသင်္ကန်းကြောင့်ရောက်တော့တွေ့ရမယ်သံသဟာတဲ့အဲ့ဒီမြတ်တဲ့ရတေရဟန်းအစံဆံသာသာကိုတွေ့ရလိမ့်မယ်သူ့နာဘာမဲ့မရှိဘူးတော့သူ့နာဘာလည်းသတိချူစရာတစ်ခုရှိတယ်မိမွေးစရာတန်တန်းမှရှိတယ်အဲသူ့ဘန်းဆောင်တဲ့ဆံကျင်ဝန်လေးများရှိတယ်ဒါလေးတော့သူ့ရှိတယ်အဲ့ဒါကလေးနဲ့သူ့ဝတ်တာကလည်းပဲသူ့နဲ့ရေကွက်ပြီးတော့အစ်ကြာကလည်းမူရခင်းလာတဲ့အရာပါလေဆရာပုံကတဲ့နေ့ချင်းနေ့ချင်းမိကပူဇော်နေတာကိုကြွတွေ့ရပါလိမ့်မယ်။ဟောတာကသင်္ကန်းကြောင့်ရက်တဲ့အခါအလောင်းတော်ကိုတွေ့ရမယ်ပုံပန်းမှာအကုန်လုံးဖွင့်ပြနေတော့ရေရုံမကဘူးတော့ဖွဲ့တောင်ဖွဲ့တယ်နဲ့ဧသတိလို့ဧတိမူလာမဒိသံတိညာနာဖလအတရာတုမှဥပဒအဘကူလူသာဝနိလာအင်္ဂနာပပဒာအစရှိတော့နှစ်လုံးနဲ့လေးကံတောအကြောင်းဖွဲ့ဆိုတာရဲ့တန်းအကြောင်းဖွဲ့ဆိုတာရဲ့တောလာရှိတဲ့သစ်ပင်တွေရဲ့အကြောင်းကိုဖွဲ့ဆိုတာရဲ့အဲ့ဒီလမ်းတစ်ချက်မှာတွေ့ရမယ်ရှင်းနဲ့တွေ့အလောင်းတော်ရဲ့သင်္ကန်းကြောင့်ရောက်တဲ့တွေ့ရမယ်ရှင်းနဲ့တွေ့ရဲ့အကြောင်းကိုဖွဲ့ဆိုတာရောကာသာပေါင်း20နဲ့လေးကာသာဖြင့်သုယဝနဝန္ဒနာလို့ဂပိစက်ယူရတဲ့အကျဉ်းချုပ်နိမ့်နေတယ်ဟိမွန်တာတောအကြောင်းကိုဖွဲ့ဆိုတဲ့24ကာသာနဲ့တောအကြောင်းကိုဖွဲ့ပြီးတော့အဲ့ဒီလားအတိုင်းလိုက်ဟောဒီလိုသာယာပဲရှိတဲ့သစ်ပင်တွေပန်းတွေတဲမျက်တွေသာဒီတွင်ပြီးတော့သင်္ကန်းကြောင့်ရောက်ကကာလအလောင်းတော်ကိုတဏှာမင်းကြီးကမြတ်တော်ရဟန်းအတွင်ဆောင်းနေတာကိုကုန်းကုန်းကြီးကတွေ့ရပါလိမ့်မယ်။အဲဒီလိုစေတမုတ်ဖိုးလူရဲကအကုန်လုံးနဲ့ဖွင့်ပြရောအဲကုသကပုံကအလုံးလုံးသာကဝိန္ဒတိပါပြောတယ်လေဆိုတော့ဒီတန်တမီသတ္တုဘတ္တံမဒုနာတတိတံယူတံမဒုပိဋိကာသသုကတာယောသတ္တုဘတ္တံတရာမိတိစေတဗုဒ္ဓစေတတံဃာအမောင်မှုသောတာနေနဣမဒုနာပြာယိနှင့်တံယူတံယောသယိသသောဣဒံသတ္တုဘတ္တံဤမယောမုံလုံးသမင်းတိလေးအတိရှိပါ၏စေတမုတ်သူကျုပ်မှာခကြီးသွားလို့ဟောဒီမှာကြားယူနဲ့ရောတဲ့မရောမုံလုံးလည်းပဲရှိပါတယ်တဲ့သုကတာရောကောင်းစွာမုံမှန်အကုဏောမဓုပိဋိကာသပြာစုံလုံးတို့ဒီလီတန်တိရှိပါကုန်၏သတ္တုပတ္တေသပြာနဲ့မရောတဲ့ပြက်ပြီးတော့အဲမရောမုံလုံးသူဟူသောသမင်းလည်းပဲအထင်ရှိပါ၏ကံသူသူကြည့်တဲ့ပြားနဲ့ရောတော်မရောမုံလုံးကောင်းစွာမမှန်ပြုခြင်းအပ်တဲ့ရောမုံသူပြားနဲ့မရောတဲ့မရောမုံလုံးအလုံးစုံကိုဒီစိတ်အာတရာမိပြေပြရစီသူ့အခြေကပါတဲ့စားရရုပ်ခါတွေသုံးပြီးတော့ဟောင်းလုတ်ပြီးသေးတာ
အဲ့ဒီတော့စေတ္တစေတ္တမုဆုံးကဗာပြန်ပြောတယ်စေတ္တမုဆုံးကအဲဒုံရှိကသံဃာဟောတုနာအိဋ္ဌာမိသံဃာဒုံရှိကသံဃာဟောတုနာအိဋ္ဌာမိသံဃာဤတောပိယံမေသံဃာဟိဒိသပြံမေယထာဒုက္ခသူစိတ်ထဲမှာတော့တကယ်ကိုဝိတ္တလျာမင်းကြီးကိုအပြစ်သားတဲ့ခေတ်အဲ့ဒီလိုအပြစ်သားတဲ့ခင်လို့ပုံသာပြေးတာလည်းမယူရဘူးမယူရဘဲနဲ့ပြောဒုံရှိဝသံဃာလံဟောတုသံဃာလံဝိရိယခါဒီဒုံရှိဝသင်အားသာလည်းဟောတုဖြစ်ပါစေအဟံငါဒီသံဃာလံရိခါဘုနာဣဿာမိအလိုမရှိပါပုံသာသင်အပြစ်သားရိခါဖြစ်ပါစေငါမှာရိခါမလိုပါဘူးဤတည်းပြံမေတ္တာဟိဇမေဇမနေဘောဩသူရကာပုံသာဤတည်းပြီဤလာဤအထာမလီကနာဟိသင်အလိုရှိရာရုခာကယူသွားပါလောဇိတ္တဇမေယန္တာဒုက္ခဇမေဇမနေဘောဩဆရာပုံသာယန္တာဒုက္ခကလေးရှိတိုင်းချမ်းသာစွာဇိတ္တဇိတ္တဟိသွားတော်မူကိုင်းပြင့်လို့နှုတ်ရဲမနှိမ့်ချက်အလိုရှိတိုင်းချမ်းချမ်းသာသာကြွတော်မူပါဆိုပြီးတော့ထပ်၍ဆောင်ခကြီးပြေးလိုက်သေးတယ်ဗျာ။အယံဧကတတိဧတိကုသံဒိသတိအတ္တမံဣတိတိအစုသောတတ္ထပင်ကတံသောရသတိရောယမေဇမနေဘောဥစ္စေယပနာအယံဧကတတိနဲ့သောဤခြေတစ်ချောင်းသာကြားလောက်တဲ့လံခကြီးသည်ဒီကကြားဆန်းကလေးကိုလည်းညှို့ညွန်ပြပြီးတော့ဧသီလာဒုဆုစုလာရောက်ရင်းနေမတွေ့ဘူးလားဟောကနေပြီးတော့လာခဲ့တဲ့လမ်းကကျွန်တော်တို့ရှေ့ရှုလာမနေဘူးလားရောက်တဲ့လမ်းအယံဤလမ်းဤဥဒုံချောက်သာအတ္တမံသင်္ကန်းကြောင့်ကိုဖြစ်သတိရောက်နိုင်တဲ့လမ်းဖြစ်ပါ၏အဲ့ဒီလမ်းကသင်္ကန်းကြောင့်ကိုချောက်ကြောင့်ရောက်တဲ့လမ်းသင်္ကန်းကြောင့်မရောက်ခင်လမ်းခကြီးအကြမ်းပါအရှိပေါ်ရာတွေ့ရပါလိမ့်ဦးမယ်တဲ့ဣတိပိအစ္ဆုသောတတ္ထပင်္ဂါတံသောရသတိရောတတ္ထထိုလံခကြီးအပြ၌ပင်္ဂါတံသောအညစ်အကြေးလုံးချေတဲ့သွားရှိတော်ဘယ်တော့မှသွားတော့အဲသွားကိုမတိုက်တဲ့အတွက်ရသတိရောမြုံမုတ်အလိမ့်အလိမ့်ပြားနဲ့ဥက္ကောင်းရှိတော်ဣစ္ဆုသောဣတိပိအစ္ဆုဒယတိလည်းပဲဝတတိနေခိုင်းသေးရရှိပါ၏အဲ့ဒီလည်းကြီးအကြမ်းကဣစုဒယတိလည်းပဲရှိပါလေဒီယတိတွေရဲ့ဘုံပုဂ္ဂိုလ်သင်္ကန့်တန္တရသတိရအမျိုးသားအဲ့ဒီတုန်းကတော့ဒီယတိရဲ့ဘုံဟာဒါပါတယ်ကျဲလို့လည်းပဲသူတို့ဘယ်တော့မှတပူမစမ်းမဝါတော့အမျိုးသားသူတို့ရဲ့သွားဟာအမျိုးကြီးလင်းချင်းနေတယ်အုတ်ခမ်းလာလည်းပဲဘယ်တော့မှမပြုတ်မပြင်းရတော့ဘောင်းတာညူးညူးမှုန်နေရရက်တယ်ကြီးနေတယ်အဲ့ဒီလိုနေတာဒီပင်လေသူတို့ယတိမြတ်အဖို့ရန်တော့ဂုံပုတ်ကုသင်္ကာတံတော်ရသတိရောအဲ့ဒီလိုဖြည့်ကြည့်ပါလို့ဒါဖြင့်သူ့ပုံပန်းကဒါရင်တော်ဇာမနာဝန်နံအာသရင်စမတံသတံသံဝါသီသံမတေတိသာတာဝေဒံနမတတိအဲ့ဒီဣစုဒယတိဟာဇာမနာဝန်နံအစုံမြတ်တဲ့ယတိယဟံအစုံကိုယ်တော်အာသရင်စတိတိချူစရာတကူကိုယ်လည်းတကူကိုယ်လည်းမတင်စာမူလေးကြရာရောက်တာကိုယ်၎င်းဓာရသောဆောင်လေရဲ့ရတံသံဃာဝေလေဓာရသောဆောင်လေရဲ့သန္ဓဝါစုသစ်မေကြီးအဝတ်ကိုဝှစ်ရှင်ပြီးဖြစ်၍ဆက်မှန်၏အခင်၌သိတိနိမိညာညာအိယုနေရ၏ဇာတဝေဒံမူဟောနမတတိအမြဲတည်းရှိခိုး၍နေပါ၏ဣစုဒယတိသည်တော်ရမှာမူးကိုပူတော့ပြီးတော့နေလေရဲ့ကြည့်ပါလေတဲ့အဲ့ဒီအစုဒါယတိကိုလည်းတွေ့ပါလေဦးမယ်တွေ့တဲ့အခါဘယ်နဲ့တန်ကြံကံတရားနာပု္ပ္ပတုသောတိမကံဘဝတတိတန်ဖြူအစုဒါယတိအထံတို့သင်္ကနီကံတရားနာသွားရောက်၍ပု္ပ္ပတုတဖန်မျိုးပါအောင်အဲ့အစုဒါယတိရှင်သွားသွားပြီးတော့ဝဇန္တရားမင်းကြီးရဲ့ဒီဘယ်လိုသွားရမလဲဆိုတာမေးပါအောင်တဲ့ဘောသူအစုဒါယတိသည်ဒေသအာမြကံအလောင်းတော်ဝိသံတရားနေတဲ့သင်္ကန်းကြောင့်သွားမဲ့လံခကြီးကိုဘဝခကြီးပြောကြားလိုက်ပါလိမ့်မယ်အ
အဲ့ဒီလိုဆိုပြီးတော့ကိုင်းဆရာကြီးသူစကားကြားပြီးတော့ကတွက်လိုက်ပါလိမ့်ပေါ့သူကတော့ဝမ်းရောက်ဝမ်းသာနဲ့ဆိုတော့သူစကားပုံကအသက်သေးလေးချမ်းသာရတယ်အသက်သေးချမ်းသာရရုံနဲ့မကဘူးပြားရည်ကလည်းတူတာဘူးနဲ့တလုံးရခဲ့တယ်ပြီးတော့သမင်းပေါင်းကပေါင်းပြင်းပြီးသားသမင်းပေါင်းကလည်းတပေါင်းရခဲ့တယ်စားနိုင်ရိတ်ကအဲ့ဒါရတော့ဝိမကပဲနေပါဒီလေးကညညပြေဆန်းကရေခါရတဲ့အလောင်းတော်ဝိသံတရားညီတဲ့ဟောလားတင်လမ်းကြောင့်သွားဖို့လမ်းကိုဟောပြီးအဲဧကပတိဆိုတာဒီခြေတလောက်သွားနေရဟောဒီလမ်းကလေးတိုင်းလာလိုက်သွားထောက်ကြောင့်ကိုရောက်ပြရဆိုတော့အင်္ဂတအလိုပြေသွားဒီတန်သုတ်တော်ဇမဘန္တုစေတံတတဝမတေဖြင့်နံဥဒေကစိတ်တော်တကံဤယေနာတိအစ္စုတော်ဤသည်ဘိက္ခူရဟန်းတော်များအိုချစ်သားတို့ယမဘန္ဓုယမလွယ်ဘာသူရကပုံနာသည်ပုံနာတို့အလိုကသူတို့သည်ယမရှင်ယယမအလွယ်ကခွာတာဆိုပြီးတော့သူတို့ရဲ့ပါဠိဟောဟာရကိုယမဘန္ဓုလို့ပြောမှာဘိက္ခူရဟန်းတော်များအိုချစ်သားတို့ယမဘန္ဓုယမလွယ်ဘာသူရကပုံနာသည်ဤကံဤစေတမုဆိုးတာရေကြတဲ့ကနာကိုသုတ္တဝါနာကျမ်းသာရသည်ရှိတော်ဥဒကစေတောအလုံးအယုံဝမြောက်သောစိတ်နှလုံးရှိသည်ရှိ၏စေတံစေတသံဃာမုဆိုးသားကိုဗတေဖြူနံသတ္တဝါလက်ရာရဲ့နှိလီအယုံအသိမှုပြု၍လက်ရာသုံးပါးများလှည့်ပြီးတော့လက်ဝန်ကြည့်ချင်းစေတမုဆိုးအယုံအသိပြုခဲ့သေးတဲ့ယေနအကျင့်အရ၌အစ္စုတဣတိအစ္စုတရှင်ယတိရှိတော်မူ၏ဒေနအထုအစ္စုတရှင်ယတိရှိရာအရသို့သက္ကာမူခယိတထံဆမြောက်ခဲ့လေ၏ဤသည်သုလဝနဝန္ဒနာကံဆိုပြီးတော့သုလဝနဝန္ဒနာမြိတ်ချတာဆိုပြီးတော့တပိုင်းတခံပြီးပါလေအစ္စုတယတိဓမ္မမရောက်သေးဘူးသာဟောစေတမုဆိုးနဲ့ဖွဲလာတဲ့အခါမှာမြတ်စွာဘုရားကအဋ္ဌကမုဒ္ဒဒဂါကနဲ့လူခုတ်ပြုသုလဝနဝန္ဒနာကံနဲ့သိမ့်မှာရာလို့တဲ့သုဒကပုံနာဟာတဲ့စေတမုဆိုးကပြောကြတဲ့ဒဂါကိုကြားရရင်ပဲအလုံးမြစ်လိုအာရုံဝမ်းမြောက်ဝမ်းသာဖြစ်ပြီးစေတမုဆိုးကိုလက်ရာရဲ့သုံးသက်တဲ့အယုအတေသိအစ္စုတယသိရှင်းရသင်္ကန်းကြံတဲ့ကိုဥချီပြီးတော့